ဖတ်ထားတဲ့ပီဇာရင်တလက်လက်နဲ့ခုံဆင်းလိုက်ရတဲ့ကြောက်ရေမောစွာလောကတိုင်တက်လိုက်ရတဲ့အချင်းသားနာကျင်ဆောင်ဝယ်ယူနေရတဲ့စူပါမတ်ကတ်တွတီးတွတာလေးပြေတွေကိုအနံ့ခံနေတတ်တဲ့ပန်းဒုက္ခသစ္စာကိုကိုယ်ထဲထားအပေါ်ရန်အလှတွေကြားမှာနင်းမျောနေရတဲ့မျက်လှက်ပဇွန်စိတ်လေးလိုပင်လယ်ကူးကျင်လှတဲ့ရဲဝင်းမှုသူ့ခေါ်ခေါ်မမျောမျောမရေရတဲ့လမ်းကိုမျှခေါ်နေရတဲ့စိတ်ဝိညာဉ်သူတို့ကိုတကိုက်ဝေမျှကျင်လာတဲ့ပန်းသည်ရက်အကြကြီးလားနှစ်အကြကြီးလားမမေစွမ်းတဲ့တိမှတ်မှုပြည်နေတဲ့ဝါးသီးလေးဆွဲဆွဲစုကျင်တဲ့လက်အိုမာခရမ်မရှိတဲ့နောက်ရှေးစပီးယားမတိတော့တဲ့နောက်ဘင်းစင်ဘန်းကိုမကြားနိုင်တော့တဲ့ဂီတပလွေသံလိုလိုတယောသံလိုလိုကြောပြင်ကိုပြောတင်နေလေအယိုးကွဲအောင်ရိုက်မှတဲဆွဲအောင်ချစ်တယ်စမ်းကျဲလိုက်တာနတ်ဖွဲ့ထားတဲ့ပီဇာအန်ကေပါ